ဒီကနေ့ကျွန်တော်တို့ဆက်လုပ်ကြရအောင်ရှိတယ်။ဒီနေ့ဒီနေ့မှာဒီကောင်းအမျိုးမျိုးမှန်မှန်မြန်မာပြောင်းတယ်။ဒီကနေ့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 ဒီကန